ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်စိတ်ဝင်စားဖွယ်ရာပွဲခန္ဓာများရဲ့ခွင့်နေဆက်ပေးလျက်ရှိရမှာဒီနေ့မှာတော့ Habitats for Humanity အဖွဲ့အစည်းနဲ့ရှင်းဟန်ကလူငယ်ဖွဲ့စည်းတာပူးပေါင်းပြီးတော့အခုကျွန်တော်ရောက်ရှိနေတဲ့အမှတ်တအခြေခံပညာမူလတိုင်းကျောင်းတလားမြို့နယ်မှာကျောင်းရဲ့အခြေခံလိုအပ်ချက်များဖြစ်ကြတဲ့ကျောင်းစာကြီးတိုင်းနဲ့ကျောင်းတွဲရေသန့်စက်များလှူဒန်းပေးရတဲ့ခန္ဓာကိုတင်ဆက်ပေးကြပါမယ်ခင်ဗျာပရိသတ်များအားလုံးပဲဆက်လက်ပြီးရှင်းစားပေးပါအောင်ခင်ဗျာပြည်ထောင်မြတ်မြာအမတ်တအခြေခံပညာမူလာရန်ကျောင်းတလားမြို့ရဲ့ကျောင်းစာကြီးတိုင်းနဲ့ကျောင်းအခြေခံလိုအပ်ချက်များလူရန်းချင်းအခမ်းအနားကိုတော့အာမကတ်တတလားဒီနေရာမှာကျင်းပပြုလုပ်ခဲ့ပါတယ်အခမ်းအနားကိုတော့ဖိတ်ကြားထားတဲ့ဧည့်သည်တော်များ NGO အဖွဲ့အစည်းများကျောင်းကျိုးတော်ဆောင်များယမိယဖာများကစုံလင်စွာတက်ရောက်ခဲ့ကြပါသည်ဒီနေ့ပြုလုပ်တဲ့အခမ်းအနားကတော့ Habitat Brahita အဖွဲ့နဲ့ကိုရီးယားနိုင်ငံမှာရှင်းဟန်ကတ်လူငယ်အဖွဲ့တို့ရဲ့အာမကတ်တလကျောင်းတွင်စာကြည့်ရိုက်ရေးသန်းစနစ်နဲ့အတူပညာရေးတင်ထောက်မှုပစ္စည်းများကိုလှူဒန်းခြင်းအခမ်းအနားပဲဖြစ်ပါသည်ကျမအနေနဲ့ကတော့အရန်ဝမ်းသာတာပေါ့ကျမကလေးတွေတွေ့ကျမကြိုးစားခဲ့တာဒီစာကြည့်တိုက်လေးပြီးမြောက်အောင်လीပြီးတော့ဒီကစားကွင်းကကျမတို့ပညာရေးကလေးတွေရတာမူလာတန်းအဆင့်ဆိုတာအခြေခံကြသူတို့ရဲ့ကျမ်းမာဖွင့်ပြုမှကျမတို့ကဉာဏ်လေးတွေထက်မြက်မှာအဲ့ဒီအတွက်ကြောင့်မလို့ကျမကစားကွင်းလေးကိုအကောင့်ထဲပို့ခြင်းနေပေါ့နော်ပြီးတော့စာကြည့်တိုက်လည်းကျမလှုပ်ချင်ခဲ့တာပေါ့ဟိုရှိတော့ရှိခဲ့တယ်ဒါပေမဲ့လို့ပေါ့နော် facility အပြည့်လေးနဲ့ပေါ့အဲတော့မလုံနိုင်ခဲ့သေးဘူးပေါ့အခုတော့အကုန်လုံးပြည့်စုံပြီးလူတန်းပေးတဲ့ဖွဲ့စည်းပေါ့ကျမတို့အဲမြောက်ဝေကယူနာကနေပြီးတော့ဆက်သွယ်မှုနဲ့အဲကျမရဲ့မိတ်ဆွေပေါ့ချင်းချင်းလူမျိုးသူကနေပြီးတော့ချိတ်ဆက်ပြီးတော့ဒီဖွဲ့စည်းလေးရောက်လာတာဟိုကကျမတို့အတွက်အဲမင်္ဂလာအရှိဆုံးလေးဖြစ်သွားပါတယ်ခန္ဓာကိုယ်ရောအာမကတ္တတလားမှာចောင်းသားចောင်းသူလေးများရဲ့ချစ်စပွဲဟန်ပန်ဒလိများနဲ့စတင်ဖွင့်လှစ်ခဲ့ပါတယ်ចောင်းသားចောင်းသူလေးများရဲ့ဖြောပြမှုအပြီးမှာတော့ဒလားမျိုးနဲ့လွတ်တော်ယုံကိုစားဆ iam ဒေါခင်ခင်လှမအမှားစကားပြောကြားပေးခဲ့ပါတယ်အဲ့နောက်မှာတော့ရှင်းဟန်ကတ်အဖွဲ့အစည်းနဲ့ကိုယ်စားလှယ်ဖြစ်သူမစ္စတာဂျွန်ထေဂျွန်မှာအမတ်တရစကားနဲ့အတူအာမကတ်တလမှာပြုလုပ်ခဲ့တဲ့လှုပ်ရှားမှုများကိုတင်ပြပေးခဲ့ပါတယ်ဆလဘီအာမကတ်တလမှာကျောင်းအုပ်ဆရာမကြီးဒေါ်တင်တင်အေအားစာကြည့်တိုင်းနဲ့ရေတန့်စင်ဆက်နဲ့ဆက်ဆက်ပစ္စည်းများကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်ခန္ဓာကိုဆက်လက်ကျင်းပရမှာတော့အာမကတ်တတလားចောင်းသားចောင်းသူလေးများနဲ့ကိုရီးယားလှုပ်အားပေးចောင်းသားចောင်းသူလေးများကအသီးသီးအကားလာများနဲ့ဖျော်ဖြေခဲ့ကြပါတယ်အဲ့နောက်မှာတော့စက်တင်မြင်သောဆက်လေးရက်ခွက်အုပ်ချုပ်ရေးမှူးဦးလာခိုင်မှာအမှတ်တရမိန့်ခွန်းစကားများချီးမြှင့်ပေးခဲ့ပါတယ်။ဆက်လက်ပြီးအာမကတ်တတလားမှကြားအုပ်ဆရာမကြီးဒေါ်တင်တင်အေးမှကျေးဇူးတင်စကားလည်းပြောကြားပေးခဲ့ပါတယ်။
ော်ဒီ Habitat for Humanity အနေနဲ့ဒီမြန်မာနိုင်ငံမှာဒီရုံးပေါ့နော်ရုံးကိုကျွန်တော်2014ခုနှစ်မှာစပြီးတော့ဒီအစိုးရမှာကျွန်တော် Register တင်ပြီးတော့ကျွန်တော်စပြီးတော့လုပ်ငန်းအကောင့်ထပ်ခေါ်ကျွန်တော်ခဲ့ပါတယ်အဓိကကျွန်တော်လုပ်ငန်းကတော့ဒီလူတိုင်းအတွက်အိမ်ပေါ့နော်ဟိုတင်တော်တဲ့အိမ်ပေါ့ဟိုရရှိရေးဆိုတဲ့ဒီဟိုအဓိကရွယ်ချက်နဲ့ကျွန်တော်ဒီမှာလာပြီးတော့ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒီ2014ခုနှစ်ကနေစပြီးတော့ကျွန်တော်ဒီလပုတ်တာမြို့နယ်လပုတ်တာမြို့နယ်ထဲမှာကျွန်တော်စပြီးတော့ဟိုရှီမန်ကိန်းဒီအကောင့်ထဲဖောင်ရွက်ခဲ့တယ်အဲ့မှာတွင်ရင်ခုလက်ရှိအချိန်ထိပေါ့ကျွန်တော်အိမ်အလုံးပေါင်း 1,900 ကျော်လောက်ပေါ့နော်ဆောက်ပေးသွားပြီးပြီးတော့ဒီကျောင်းအမကကျောင်းနှစ်ကျောင်းကိုကျွန်တော်ဆောက်ထားပြတယ်ပြီးတော့ရေတွင်းရေကန်ပြုတ်ပင်ပေးတာပါညပေါ့နော်အဲ့ဒါနဲ့ခုရှင်ကျွန်တော်ဟိုမီတာစုပေါင်း 1,000 ကျော်ကျော်လောက်ကိုကျွန်တော်ဟိုအကျိုးပြုတ်ပြီးတော့ကျွန်တော်ဟိုရှီမန်ကိန်းဆောင်ရွက်နေပါတယ်အာဒီဒလမှာကျွန်တော်ခုဒီ2016ပေါ့ခုဒီနှစ်မှာမှကျွန်တော်ရှာပြီးတော့ဟိုဟီမန်ကိန်းစတင်ပြီးတော့ဆောင်ရွက်တာဖြစ်ပါတယ်အာပြီးတော့မွန်ပြည်နယ်မှာလည်းကျွန်တော် 2016 နှစ်ပြီးတော့ခုဒီနှစ်ဇွန်လအထိပေါ့အာရင်းနဲ့ပတ်ဝန်းကျင်တန်းရှင်ရင်းနဲ့ပတ်သက်တဲ့ဒီဟီမန်ကိန်းကိုကျွန်တော်လက်ရှိဆောင်ရွက်နေပါတယ်ခန္ဓာကိုဆက်လက်ကျင်းပရမှာတော့ကျောင်းဆရာမကြီးဒေါက်တင်တင်အေးမှာကျောင်းကိုအဖက်ဖက်မှဒုတက်စီရင်အတွက်စိတ်အားကိုအားနှိမ့်ညွတ်ပြီးကြိုးစားပေးခဲ့သူများအားလုံးကိုဂုဏ်ပြုလက်ဆောင်များပေးအပ်ချီးမြှင့်ခဲ့ပါတယ် Yeah, my name is Hyungmin Cho. I'm from Habitat for Humanity Korea. Today's event is to celebrate our successful results from library project. It was a project in partnership with Habitat.And Shinhan Card, so we wanted to help to renovate the school buildings and build library and have some education time with the students. Several months ago, we prepared to improve this school with repainting and building library, and we also provided water treatment system. And 1 week ago, 20 volunteers came here and they did all job.Like construction work and education work, and now everything is almost finished successfully. So here now we celebrate our projects. It was not easy because this is the first time that Korean volunteers visit Myanmar. So we had a lot of differences, but we wanted to really help those people in Dala region.So now we are really happy as we can see the school got more beautiful and the library with all books and the children are really happy. So the volunteers are also happy. Yes, so the Habitat for Humanity is a global NGO organization. And now we are planning to start an official office in Myanmar. Now we trying to...start building houses for the poor but it's in the beginning stage so this time we did some work for the school but later in the future we try to build more houses to help those poor people ကန္နာကိုဆက်လက်ကျင်းပရမှာတော့အာမကတဲ့ចောင်းသားចောင်းသူလေးများနဲ့ရှင်းဟန်ကတ်လူငယ်များမှာယဉ်ကျေးမှုအကလာများနဲ့အသီးသီးဖျော်ဖြေတင်ဆက်ခဲ့ကြပါတယ်ပရိသတ်များခင်ဗျာအခမ်းအနားကိုတော့တက်ရောက်လာကြတဲ့ဧည့်သည်တော်များမှာစာကြည့်ရိုက်ဖွဲ့စည်းပုံအားလှည့်လည်ကြည့်ရှုပြီးတော့ပြီးမြောက်စေခဲ့ပါတယ်ပရိသတ်များခင်ဗျာရှင်းဟန်ကက်အာရုမင်အဖွဲ့ဟာဆိုရင်မြန်မာနိုင်ငံအပါအဝင်တခြားအရှိတောင်အရှမှာလိုအပ်တဲ့လူမှုရေးပညာရေးလုပ်ငန်းများမှာပါဝင်ဆောင်ရွက်ပေးရရှိနေတာပဲဖြစ်ပါတယ်အခုလိုပရဟိတအဖွဲ့အစည်းများနဲ့မိဘဆရာတို့ရဲ့အားအင်များစုပေါင်းပြီးတိုင်းပြည်အတွက်အနာဂတ်နိုင်ငံရတနာလေးများရဲ့ပညာရေးကိုအဆင့်မြင့်တင်နိုင်ခဲ့တဲ့မြင်ကွင်းများကိုကြည့်ရှုပြီးပရိသတ်များအားလုံးလည်းကျေးဇူးတင်လိုက်မယ်လို့မျှော်လင့်ရင်းဒီကနေ့အစီအစဉ်ကနေနှုတ်ဆက်ပါရစေခင်ဗျာ